မင်္ဂလာပါရှင်မေလာ6ရက်နေ့မနက်ပိုင်းအတွက်ရရှိထားတဲ့မူလဝတ္ထာအခြေအနေခပ်မှန်ချက်တွေကိုတင်ဆက်ပေးပါရစေကျမကတော့လွန်မွားပါရှင်ကျုပ်တို့ဒီမှာဆော်တော့ကပ္ပလီပင်လေးနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းကနေတိမ်အသင်တင်းကလေးတိမ်ထူထမ်းနေတာကိုတွေ့ရပါတယ်ကြံဘင်္ဂလားပင်လယ်အော်မှာကတော့တိမ်အသင်တင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံမှာဆော်တော့အများပိုင်းတဲ့တောင်ပိုင်းဒေသတွေမှာတိမ်အသင်တင်းကလေးတိမ်ထူထမ်းနေပြီးတော့ချန်တဲ့ဒေသတွေမှာကတော့တိမ်အသင်တင်းဖြစ်ထွန်းနေပါတယ်ရှင် ဒီတန်ုံအခြေအနေခမှန်းချက်ကတော့ရခိုင်ကရန်မြဝကြုံမော်ကရန်မုံနဲ့တင်းနေလာ යි ကရန်နေမှာတနါအီကို65မိုင်ကနေ78မိုင်တော့နေတဲ့ခန့်နေပါရဲ့ရှာအခုဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းအတွက်ရရှိထားတဲ့မြို့ကြီးတွေရဲ့မြို့လွတ်တာအခြေအနေခမှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်မကွေးမှာဆိုရင်တော့နေသားနိုင်တယ်လို့ခန့်မှန်းထားပါရစေစစ်တွေပသိမ်ပငူရန်ကုန်မော်လမြိုင်ဖာအာနဲ့တဝေ ဆားတ an ဲ aa, nice ့ဒီမြို့ကြီးတွေအားလုံးလိုမကတော့မိုးချွာတော့မှုအလားလာရှိနေပြီးတော့နေရာဆက်စိုက်ကနေနေရာကြဲကြဲမိုးချွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ကျန်တဲ့မြို့ကြီးတွေအတွက်ခန့်မှန်းချက်ဒီအနေနဲ့ဆိုရင်တော့ဟာခါမုံချွာနဲ့လာရှိုးတို့မှာကတော့ဒီကနေ့မနက်ပိုင်းမှာနေသားနိုင်တယ်လို့ခန့်မှန်းထားပါတယ်။မြစ်ကြီးနားမန္တလေးတောင်ကြီးဟဲဟူကျိုင်းတုံနဲ့လိုက်ကောဆားတဲ့ဒီမြို့ကြီးတွေမှာကတော့နေရာကွာချမိုးတစ်ချုံရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ဆက်လက်ပြီးတော့ မွေးချိန်အချိန်လေးခံမှန်းချက်အနေနဲ့ဆိုရင်တော့ကချင်ပြည်နယ်နဲ့တနင်္လာရနေ့တိုင်းတို့မှာဆိုရင်20မီလီမီတာဝန်းကျင်လောက်ရွာသွန်းမှုအလားအလာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။နေပူချိန်အချိန်လေးခံမှန်းချက်အနေနဲ့ဆိုရင်တော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာဆိုရင်တော့28ကနေ32ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးကျန်းတဲ့ဧဒတာတွေမှာ33ကနေ42ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်တည်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ မြမပင်လေးပင်အချိန်လေးခတ်မှန်းချက်အနည်းနဲ့ရတော့မြမကင်ရန်းနဲ့ကမ်းလုံပင်လေးပင်ဒီမှာလိုင်းအသင့်တင့်ရှိပါမယ်လိုင်းမြစ်ပေးရတော့နှစ်ပေးရနေ6ပေးတော့မြင့်တန်နိုင်တယ်လို့ခတ်မှန်းထားရရှာမန်လေးမျိုးနဲ့နီးတွိုက်အတွက်900ဆာခတ်မှန်းချက်အနည်းနဲ့ဆိုတော့လာမဲ့900ဆလုံးမှာမန်လေးမျိုးနဲ့အနီးတွိုက်မှာကတော့တိမ်အသင့်တင့်ဖြစ်တော့နိုင်တယ်လို့ခတ်မှန်းထားရရှာရောင်မျိုးနဲ့နီးတွိုက်အတွက်900ဆာခတ်မှန်းချက်အနည်းနဲ့ဆိုတော့လာမဲ့900ဆလုံးမှာရောင်မျိုးနဲ့နီးတွိုက်မှာကတော့နေရာကွာကြမိုးချွာတော့မှုအလားလားရှိနိုင်တယ်လို့ခတ်မှန်းထားရရှာ နေပ <US> ြောတဲ့ဤတော့ဤအတွက်င ਾਇ ဆာခမန်းချက်ကတော့မနက်ဖြန်မှာကတော့နေသားနိုင်ပြီးတော့အကြမ်းနောက်လေးရက်မှာဆိုရင်မိုးရွာသို့မိုးအလာလာရရှိနိုင်တယ်လို့ခမန်းရရှိထားပါရရှင်။အခုဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတစ်ချို့ရဲ့မူလဝတ္ထာအခြေအနေခမန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။